มิงลาบะเอ็งก็ยามยามในงานยี่กงส่งมาตั้งวันไหนสาวมายามในงานปฐมาส่งโนตั้มราจีสับเสียใจดาวันนี้ลูกไปขึ้นข้างซ้ายคนนี้พูดสิบงดูกูชิมไม่ชิมยามด้วยแล้วกินสับมาพี่บาร์เลยพี่ลองรู้มั้ยมาในงานโดยปฐมาซงเนาะยายีตํานาจีสัตว์เสียได้1948ခုနှစ်စက်တင်ဘာလ25ရက်နေ့တွင်တိုင်းပြည်ပြည်လွတ်တော်တတိယနီလာခံမှနိုင်ငံတော်ယာယီတမရအဖြစ်ညောင်စီစော်ပွားကြီးစက်ဆွေတိုက်အားဒီကောက်တင်မြောက်ခဲ့ကြသည်1948ခုနှစ်စက်တင်ဘာလ24ရက်နေ့တွင်တိုင်းပြည်ပြည်လွတ်တော်တတိယအကြိမ်နီလာခံအထမမြောက်စီဝေးတွင်အတည်ပြုခဲ့သည်ဖွဲ့စည်းပုံအခြေခံဥပဒေအရနိုင်ငံတော်တမရသည်နိုင်ငံသားအားလုံး၏ထို့ထိတ်ဖြစ်သောကြောင့်၅နှစ်တကြိမ်ပါလီမန်လွတ်တော်၂ရက်ပေါင်းပြည်သူလွတ်တော်နှင့်လူမျိုးစုလွတ်တော်စီဝေးမှလွှတ်ဝက်မဲစနစ်ဖြင့်ရွေးကောက်တင်မြောက်ရသည်တမရသည်နိုင်ငံတော်၏အကြီးအကဲဖြစ်သည့်ဖြင့်တိုင်းပြည်လုံး၏ဒုတိယလေးစားကိုင်းဆိုင်မှုကိုခံယူရသည်နိုင်ငံတော်တမရ၏ယာဒုတတန်းသည်၅နှစ်ဖြစ်ပြီးမီဒီယမ်ဆိုတမရယာဒုတတန်းကို၂ကြိမ်ထက်ပို၍ထမ်းဆောင်ခွင့်မရှိစေရဟုဖွဲ့စည်းပုံနှင့်အတိအလင်းဖော်ပြထားသည်တမရတတန်း၅နှစ်အတွင်းတမရကိုဖြုတ်ချခွင့်မရှိပေသို့တော်တမရသည်နိုင်ငံတော်၏ယေရှုတစ္ဆာကိုဖောက်ဖျက်ခြင်းခြေကံဥပဒေကိုကျူးလွန်ခြင်းအကျင့်တိတ်ခါလွန်ကဲစွာပြပြမှသာပါလီမန်ကသတ်မှတ်သည့်နီလန်များအတိုင်းဆွဆွဲဖြစ်တင်စုံစမ်းစစ်ဆေးပြီးထိုင်လုံမှသာသမရယာဒုမှထုတ်ပယ်နိုင်သည်နိုင်ငံတော်အစိုးရ၏ဆောင်ရွက်ချက်များကိုသမရနာမည်ခံပြီးဆောင်ရွက်ရမည်ပါလီမန်၏ပြဋ္ဌာန်းသည့်ဥပဒေများကိုသမရလက်မှတ်ထိုးမှသာအတည်ဖြစ်သည်သမရသည်အစိုးရအဖွဲ့၏ထောက်ခံချက်အကြံပေးချက်တို့ကိုလက်ခံပြီးမှသာအိစအဝဝကိုဆောင်ရွက်ရမည်တဦးတီထင်းတလူဆောင်ရွက်ခင်မရှိချေဥရေပြူရနိုင်လဲပါလီမန်ကသဘောတူအတည်ပြုထားသည့်ဥပဒေကြောင့်ကိုတမရထံလက်မှတ်ရေးထိုးရန်ပြီးပို့ရသည်ထို့သောခုနှစ်ရက်အတွင်းတမရကလက်မှတ်ရေးထိုးခြင်းမပြုလည်းရင်တမရကလက်မှတ်ရေးထိုးပြီးတကယ်တို့အတည်ဖြစ်သည်ဟုမှတ်ယူရမည်နိုင်ငံတော်ဝန်ကြီးချုပ်ကိုပါလီမန်ကရွေးချယ်တင်မြောက်ပြီးတမရကခန့်အပ်ပေးရသည်ဝန်ကြီးများနှင့်နိုင်ငံတော်ရှေ့နေချုပ်နိုင်ငံတော်ဆိုင်ရင်စစ်ချုပ်များကိုဝန်ကြီးချုပ်ကထောက်ခံပြီးမှလာတမရကခန့်အပ်ရသည်တရားလွတ်တော်ချုပ်နှင့်တရားလွတ်တော်ဝန်ကြီးများကိုလည်းအစိုးရအဖွဲ့ကဖိချီချယ်ပြီးနာမည်တင်သွင်းလာမှုကိုပါလီမန်ကအတည်ပြုပြီးမှလာတမရကခန့်အပ်ရသည်အဲ့ရမည်ဟူ၍သမရဤတာဝန်နှင့်လုတ်ပိုင်ခွင့်များကိုအနှင်းထားလေသည်ထို့ပြင်နိုင်ငံတော်သမရသည်တိုင်းပြည်အထွတ်အထိပ်နိုင်ငံတော်အကြီးအကဲဖြစ်သောကြောင့်နိုင်ငံတော်မှထောက်ပံ့သည့်အိမ်တဆောင်ဥပဒေအရပြဋ္ဌာန်းထားသောလစာငွေ9000ကျပ်တစ်နှစ်ဧည့်ခံစေ24000ကျပ်နိုင်ငံတော်အတွင်းလက်လေခရီးသွားစေ9500ကျဝတ်စုံက1000ကျဒုတိယအကြိမ်ထပ်မံရွေးကောက်ခံရလျင်ဝတ်စုံကငွေ9000ကျတာရရှိမိဟုတမရ၏ခံစားခွင့်ကိုသတ်မှတ်ပေးထားသည်နိုင်ငံတော်၏ယာယီတမရအဖြစ်ရွေးကောက်တင်မြောက်ခံရသောစက်ရွှေတိုက်ကို1886ခုနှစ်အောက်တိုဘာလ16ရက်နေ့တောက်ကြာနေ့တွင်အောင်ရှိမြို့၌ဟောမြင်ခဲ့သည်မိဘမြန်မာအင်းတိမ်မြို့သားဆတ်ချုံနှင့်ဆတ်နန်းစာတို့ဖြစ်သည်သို့တော်ဖခင်အကူရင်းဖြစ်သူညောင်စေစော်ဝါကြီးစာဆပ်မောင်နှင့်ကျင်ရတော်မဟာဒေဝီတို့မှမွေးစားခဲ့သည်မွေးစားဖခင်ညောင်စေစော်ဝါကြီးစာဆပ်မောင်သည်မန္တလေးနန်းတွင်းတွင်ကြည်ပင်၏1885ခု
ခုနှစ်နိုဝင်ဘာလ29ရက်နေ့တွင်ဒီဘောမင်းပါရမူချိန်၌အရှင်နှစ်ပါးအားပြန်လည်လူယူရန်ကြိုးစားခဲ့သည်ထို့ပြင်အောင်ကွာ25ခုနှစ်နိုဝင်ဘာလ24ရက်နေ့တွင်နိုင်ရဆန်သောမိဖုရားကောင်းကြီးသူဖုရားလိုက်ဇာပနတွင်အဓိကအခမ်းမှပါဝင်ဆောင်ရွက်ပေးခဲ့သူဖြစ်သည်နောင်နေအင်္ဂလိပ်အစိုးရကညောင်စီစော်ဘွားကြီးဆက်မောင်အားစာပွဲချိမြင့်ခဲ့ပြီးသက်စွေတိုက်သည့်အောင်ကြီးမျိုးရှိရှမ်းစော်ဘွားသားသမီးများပညာသင်တော်ကျောင်း၌ပညာသင်ကြားခဲ့ပြီးငယ်စဉ်အခါကပင်စစ်ပညာကိုဝါသနာပါခဲ့သည်1914ခုနှစ်တွင်ဘာမာရိုင်ဖယ်အင်္ဂလိပ်စစ်တပ်၌ရိုးရိုးတပ်သားအဆင့်မှအရာခံဘူရာတူတိုင်အောင်အမှုထမ်းခဲ့သည်ဓမ္မကဘာစစ်1918ခုနှစ်တွင်ဖြစ်ပွားသောအခါအီရတ်နိုင်ငံမက်ဆိုပိုတေးမီးယားစစ်မြေပြင်သို့သွားရောက်ရန်ရန်ကုန်လေစိတ်၌ဆောက်ဆိုင်နေစဉ်ရှီဘူစစ်ဌာနချုပ်ထောက်လန်း၏အရာရှိငယ်အဖြစ်တာဝန်ပိအပ်ခြင်းခံခဲ့ရသည်1923တွင်မြန်မာနိုင်ငံအရှိမြောက်နေကြတီတိုင်စစ်တပ်တာဝန်ခံအရာရှိငယ်အဖြစ်အမှုထမ်းသည်ထို့နောက်စစ်တပ်မှအနားယူခဲ့သည်ထို့သောဒုတိယကမ္ဘာစစ်1939 1945ဖြစ်ပွားလာခြင်းတွင်စစ်မှုထမ်းရန်ပြန်လည်ဆင့်ခေါ်ခြင်းခံခဲ့ရသည်1928ခုနှစ်တွင်ဖာခင်ဖြစ်သူစာဆတ်မောင်ကွယ်လွန်သောအခါယင်းနှစ်အောက်တိုဘာလတွင်စော်ဘွားအဖြစ်ရွေးချယ်ခံခဲ့ရသည်တို့တော့1929ခုနှစ်မတ်လ10ရက်နေ့မှညောင်စီစော်ဘွားအရာကိုအင်္ဂလိပ်အစိုးရကခန့်အပ်ခဲ့ပြီးစော်ဘွားအဖြစ်နေရူနေသားများ၏လေးစားချစ်ခင်မှုကိုလည်းရရှိခဲ့ပြီး1929-30တွင်ဟောင်ကောင်ပြည်ထုတ်ပြီးရောပနိုင်ငံများနှင့်အင်္ဂလန်များတို့ဒေသန္တရဗဟုသုတရှာမီယံခရီးအကြိမ်ကြိမ်ဖောက်ခဲ့သည်1931နိုဝင်ဘာ29ရက်နေ့တွင်ဗြိတိန်နိုင်ငံလန်ဒန်မြို့အထက်လွတ်သောဘရင်ဝုတ်လဲသောခမ်းမ၌ကျင်းပခဲ့သောမြန်မာနိုင်ငံဆိုင်ရန်ဒုတိယမျက်နှာစုံကြီးအစည်းအဝေးတို့မြန်မာကိုယ်စားလှယ်အဖွဲ့ဝင်24ဦးတို့နှင့်အတူတက်ရောက်ခဲ့သည်1939ဇူလိုင်လတွင်တိန်နီမြောက်ပိုင်းစော်ဘွားကြီးတမီဆတ်ဖုန်ခန်းနှင့်လက်ထပ်ခဲ့သည်သောခံကောမဟာဒေဝီသတ်နန်းဟီရီတိန်နီစောဘွားဆတ်ဟုံဤညီမဖြစ်သည်1939ခုနိုဝင်ဘာ25တွင်ဖွားမြင်ခဲ့သူဖြစ်သည်သမလဆတ်စေတိုင်းနှင့်သား9ယောက်သမီး4ယောက်စုစုပေါင်း17ဦးထွန်းကားခဲ့သည်သာရီမီးယားကိုအင်္ဂလန်ရှိဘရင်တက္ကသိုလ်အင်္ဂလစ်တက္ကသိုလ်တို့တွင်ပညာသင်ကြားစေခဲ့သည်ဆတ်စေတိုင်းသည်1946ခုနှစ်မတ်လ28ရက်နေ့တွင်ရှမ်းဗမာယဉ်ကျေးမှုအသင်းတီထောင်ဥက္ကဋ္ဌအဖြစ်ဆောင်ရွက်ခဲ့သည်တွင်ရင်မှုအဖြစ်ဘလုံဦးစောဖြစ်သည်1948ခုနှစ်ဖေဖော်ဝါရီ3ရက်မှ12ရက်နေ့အထိပင်လုံမြို့၌ကျင်းပခဲ့သောသမိုင်းဝင်ပင်လုံညီလာခံ၌ဆန်းစော်ဘွားများအဖြစ်ဒုတိယခေါင်းဆောင်အဖြစ်ပါဝင်ဆောင်ရွက်ခဲ့သည်ပထမခေါင်းဆောင်မှာတောင်ပိုင်းစော်ဘွားကြီးခွန်ပန်းစိန်ဖြစ်သည်စော်ဘွားများဘက်မှအဓိကဥဆောင်၏ပြောဆိုသူဖြစ်သည်ဖေဖော်ဝါရီလ12ရက်နေ့တွင်သမိုင်းဝင်ပင်လုံးစာချုပ်သတ်မှတ်ရေးထိုးသူ23ဦးတွင်အဥပအဝင်ဖြစ်သည်အောင်နန္ဒာများစီလုံးညီညွတ်၏အဖွဲ့1948ဤဥက္ကဋ္ဌအဖြစ်လဲဆောင်ရွက်ခဲ့သည်1949နေဇတ်ဒေတာရှမ်းပြည်အမတ်အုပ်ဖြစ်ရွေးချယ်ခံ၏အခြေခံဥပဒေရေးဆွဲရာတွင်ကော်မတီဝင်55ဦး၌ရှမ်းပြည်အမှတ်6ဦးတွင်အုပ်အပောင်အဖြစ်ဆောင်ရွက်ခဲ့သည်1949ဇွန်လ3ရက်နေ့တွင်မဟာနိုင်ငံတိုင်းပြည်ပြည်ပြွတ်လွတ်တော်ဥက္ကဋ္ဌအဖြစ်ရွေးချယ်တင်မြှောက်ခံခဲ့ရသည်ထို့နောက်1949ခုစက်တင်ဘာလ25ရက်နေ့တွင်တိုင်းပြည်ပြည်ပြွတ်လွတ်တော်တတိယနီလာခံကညောင်စီစော်ဘွားကြီးဆတ်စွေတိုက်ကိုနိုင်ငံတော်ယာယီသမ္မတအဖြစ်ရွေးကောက်တင်မြှောက်ခဲ့ကြသည်နိုင်ငံတော်ယာယီသမ္မတကြီးအဖြစ်1952ခုမတ်လ12ရက်နေ့အထိတာဝန်ထမ်းဆောင်ခဲ့သည်သမ္မတတန်အတွင်း
1950ปีนี่โนเวมบาร์26ရက်နေ့တွင်ရန်ကုန်မြို့မဟာဗန္ဓုလက်ပညာ၌1948ခုနှစ်ဇန်နဝါရီလတွင်ကြီးစောက်ခဲ့သောလွတ်လပ်ရေးကြောက်တံဖွံ့ဖွဲ့အခမ်းအနားကိုတက်ရောက်ဖွင့်လှစ်ပေးခဲ့သည်ထို့မနောက်သမရသက်တမ်းပုံဆုံးပြီး1952မှ1960ပြည့်နှစ်အထိလူမျိုးစုလွတ်တော်ဥက္ကဋ္ဌအဖြစ်ဆက်လက်တာဝန်ယူခဲ့သည်1960ပြည့်နှစ်ဧပြီလ8ရက်နေ့တွင်လူမျိုးစုလွတ်တော်အစည်းအဝေးတွင်ဆက်စပ်တရားတဘာဝတိအဖြစ်ခန့်အပ်ခဲ့သည်1960ပြည့်နှစ်ဩဂုတ်လတွင်မြန်မာချစ်ကြည်အဖွဲ့ကိုဦးဆောင်၍ချက်ကိုစလိုဗက်ကီးယားနိုင်ငံသို့လည်းသွားရောက်ခဲ့သည်ချက်ကိုစလိုဗက်ကီးယားနိုင်ငံသို့လည်းသွားရောက်ခဲ့သည်အင်ဆောင်ဆွေးရလက်ထက်1959ခုနှစ်နှင့်ဧပြီလ24ရက်နေ့တွင်ချာရှောင်းစောဘွားမြန်29ခုနှစ်အတူစောဘွားအာနာကိုစွန့်လွတ်ခဲ့ပြီးသမဏကြီးဆွေတိုက်သည်အမျိုးဘာသာသာသနာပညာတွင်ပြိုးပန်းဆောင်ရွက်ခဲ့မှုကြောင့်နိုင်ငံတော်မှရှင်းမြင်သောအကမဟာတရေစီဘွဲ့အကမဟာတိရိသူတမဘွဲ့များရရှိခဲ့သည်အဲစင်းကစစ်မှုရေးရာအကစားဘောလုံးရေးကူးဟောကီခရစ်ကတ်တော့ပြည့်ဝါဒနာပါ၍လိုက်စားခဲ့သည်သမရဘဝတွင်ကလေးသူငယ်များဆက်ဆောက်၏အသင်းအနိုင်ယောဂါများကူညီဆက်ဆောက်၏အသင်းစသည်လူမှုလုပ်ငန်းများတွင်တက်ကြွစွာပါဝင်ဆောင်ရွက်ပြီးခဲ့သည်1949နိုဝင်ဘာ20ရက်နေ့တွင်အင်္ဂလန်ပြည်လန်ဒန်မြို့ဝက်စ်မင်စတာအက်ဘေးဖျားရှိခိုးကြောင်း၌ကျင်းပသောသတ္တမအကျိန်သတ္တမမြောက်ရော့ဘရင်၏အလိဇဘက်မင်းသမီးယခုဒုတိယမြောက်အလိဇဘက်ဘရင်မနှင့်ကျင်းရသောဖိလစ်မင်းသားတို့၏အထက်မင်္ဂလာအခမ်းအနားကိုမြန်မာနိုင်ငံကိုစားသမ္မတကြီးဆက်ဆွေတိုင်း၏မဟာဒေဝီတို့ဆက်ရောက်ချီးမြှင့်ခဲ့ပြီးထို့နောက်လူမျိုးစုလွတ်တော်ဥက္ကဋ္ဌအဖြစ်ဆောင်ရွက်နေစဉ်1962ခုနှစ်မတ်လ2ရက်နေ့၌ကိုကျုပ်ကြီးနေဝင်ဥဆောင်တော်တော်လှန်ရေးကောင်စီကနိုင်ငံတော်အနာကိုသိမ့်မိုက်ခဲ့ပြီးနောက်ဖန်စီထိန်ထိန်ခံခဲ့ရသည်သမရဟောင်းသက်ဆွေတိုက်သည်1962ခုနှစ်ဝင်မာလ21ရက်နေ့တွင်ထိန်ထိန်ထရာအင်းစိန်ခေါင်၌ပွေလွန်ခဲ့သည်ပွေလွန်ချိန်၌အသက်66နှစ်ရှိပြီဖြစ်သည်1962ခုနှစ်မတ်လ2ရက်နေ့တွင်တော်လှန်ရေးကောင်စီမှအာဏာသိမ်းခဲ့သောနေ့၌သာဖြစ်သည်မိမိတိုက်တော်လန်ဤကောင်စီစစ်တမ်းမှပြစ်ခတ်မှုကြောင့်ပြေဆုံးခဲ့ရာဆက်စီတိုက်သည်စိတ်ထိခိုက်ခဲ့ရသည်ဆက်စီတိုက်ကျင်းကြံရသောရုပ်ကလကိုရောင်ရှင်မြို့ဝင်းရက်ထဲတွင်ပုံတုံးဆင့်ဖြင့်ထုတ်ပူတဲကတင်းကြူထားသည်ဖခင်ထက်ကိုလာစိုး၏တနတ်မှပြေဆုံးခဲ့သောသတ်ဆွေဟုံကခေါ်မိမိတိုက်ရုပ်ကလပ်ကိုလည်းအထဲတွင်ကူတွင်းတင်းကြူသည်